မိမတယောက်ဟာသူ့ယောက်ျားကိုခေါ်ပြီးအမျိုးသမီးဆရာဝန်ထိုင်တဲ့စည်းကမ်းကိုရောက်လာပါတယ်။ဟုတ်ကဲ့ကျမဘာကူညီပေးရမလဲရှင်။ဆရာဝန်မလေးကမေးလိုက်ပါတယ်။နားနဲ့မနာဖွားနေနာပါဒေါက်တာရဲ့ကျမတို့မှာအိမ်တော်ရေးဒုက္ခအတွက်အဆင်မပြေဖြစ်နေလို့ပါ။ရှင်တို့အိမ်တော်သက်ဘလောက်ရှိပြီလဲ။တနှစ်လောက်ပဲရှိပါသေးတယ်ရှင်။ကလေးရှိပြီလား။မရှိသေးပါဘူးဒေါက်တာ။မိဘတွေနဲ့အတူတူနေတာလား။မဟုတ်ပါဘူးဒေါက်တာ။လင်မယားနှစ်ယောက်တည်းတိမ်တက်တက်ခွဲနေတာပါ။ကောင်းပြီလေ။ကျမနှစ်ယောက်စလုံးကိုစစ်စစ်ချက်လိုချင်နေ။အမအိုအရင်စစ်စစ်ကြည့်မယ်နော်။ခဏကြာမှစမ်းသပ်ခန်းထဲကထွက်လာပြီးဒေါက်တာကပြောပါတယ်။အမမာတော့ကျမကြီးနဲ့ပတ်သက်တဲ့ချွေရင်းချက်မရှိပါဘူး။တိတ်ဆိတ်ညစ်မခံပါနဲ့။ဒီလောက်ဆိုရပါပြီ။ကဲအမအမျိုးသားကိုစစ်ဆေးကြည့်လိုက်ဦးမယ်နော်။ဆရာဝန်မလေးကအမျိုးသားကိုစမ်းသပ်ခန်းထဲခေါ်သွားပါတယ်။ရှင်ဆေးလိပ်တောက်တတ်သလား။မတောက်ပါဘူးဒေါက်တာ။အရက်ကောတခါတလေတော့တောက်ပါတယ်။ဒါပေမဲ့တော်တော်နေပါတယ်။ရှင်မာအလုံးနဲ့ပတ်သက်ပြီးတော့ကောစိတ်ဖိစီးမှုတော်တော်များလားပြီးတော့ရှင်ရဲ့နေ့စဉ်ဖြတ်တန်းမှုလေးကိုနည်းနည်းလောက်ဖြစ်ဖြစ်ပြောပြနိုင်မလားရှင်ကျွန်တော်လုပ်ထဲမှာပရက်ရှာအများကြီးမရှိပါဘူးဒေါက်တာနေ့စဉ်ဖြစ်ပြပုံလေးကိုတော့ဒေါက်တာသိကျင်နေဆိုရင်ပြောပြပါမယ်ဒီလိုပါဒေါက်တာကျွန်တော်မနေ့ပိုင်းအိမ်ကထွက်လို့ရုံးသွားဖို့ကားမတိုင်ကိုရောက်တယ်ဆိုရင်ပဲကားမတိုင်မှာส่งနေကြកောင်မလေးတယောက်နဲ့ส่งมาတယ်ဒေါက်တာ तू อ่ะကျွန်တော်ကိုတွေ့ရင်နှုတ်ဆက်ပြီးအကိုရုံးကိုအရင်သွားမလားဒါမှမဟုတ်အဲ့ဒီလိုမေးပါတယ်ကျွန်တော်อ่ะဒါမှမဟုတ်ကိုရွေးလိုက်ပါတယ်ဒေါက်တာရုံးရောက်တယ်ဆိုရင်ပဲကျွန်တော်အတွင်းရေးမှုမလေးကဖိုင်တွေတစ်ထပ်ကြီးယူလာပါလေရောဗျာဆရာစည်ရင်းနေအရင်စစ်မလားဒါမှမဟုတ်အတွင်းရေးမှုမလေးကအဲ့ဒီလိုမေးပါတယ်ကျွန်တော်ကဒါမှမဟုတ်ကိုပဲရွေးလိုက်ပါတယ်ဒေါက်တာနေ့လယ်စာထမင်းစားချိန်ရောက်တော့ရုံးဘေးစားတောက်ဆိုင်ကနေကျွန်တော်အတွက်နေ့လယ်စာမှာစားပါတယ်ဒေါက်တာဆိုင်ကသဝဲလိုကောင်မလေးကနေ့လယ်စာလာပို့ရင်းနဲ့မေးပါတယ်ဦးထမင်းအရင်စားမလားဒါမှမဟုတ်ကျွန်တော်ကဒါမှမဟုတ်ကိုပဲရွေးလိုက်ပါတယ်ဒေါက်တာတနေ့ကရုံးမှာလှုပ်တွေလှုပ်ပြီးလို့ကျွန်တော်အိမ်ပြန်ရောက်ပြီမဲ့ကျွန်တော်အမျိုးသမီးကတော့အလုပ်ချိန်နောက်ကျလို့အိမ်ပြန်မရောက်သေးပါဘူးဒေါက်တာအဲ့ဒီမှာတယောက်တည်းအိမ်ခန်းတော်ကိုဖွင့်ဖို့လုပ်နေတော့ဘေးအခန်းကအမျိုးသမီးကတကားဖွင့်ပြီးလှမ်းမေးပါတယ်ဘယ်လိုလဲအိမ်နဲ့အရင်ဝင်တော့မှလားဒါမှမဟုတ်အပြောင်းလဲတဲ့ကျွန်တော်ကတော့ဒါမှမဟုတ်ကိုပဲရွေးမိတာပါပဲဒေါက်တာရဲ့အဲပြဿနာကတော့ကျွန်တော်အမျိုးသမီးအိမ်ပြန်ရောက်တဲ့အချိန်မှာကျွန်တော်ကအိမ်ရာထဲမှာအိမ်မောကြနေတတ်တာပါပဲအဲ့ဒါပါပဲဒေါက်တာရဲ့မျိုးသားပြောသမျှကိုအစာဆုံးနားထောင်ပြီးမှတော့ဆရာဝန်မလေးကအမျိုးသားကိုခြေစုံကောင်းဆုံးတေချာကြည့်ရင်းနဲ့မေးလိုက်ပါတယ်ရှင်စေးစစ်ချက်အရင်ယူခြင်းသလားဒါမှမဟုတ်